ဒေါ်စင်မာကျင်မှာ SMD Bank ရဲ့ Chief Executive Officer ပါရှင်ကျွန်တော်ကတော့ဆိုမူတက်ပါခင်ဗျာကျွန်တော်ကတော့ Ace Data System ရဲ့ Chief Executive Officer ပါကျမတို့ရဲ့ SMD Bank ကကျမတို့ချင်းငွေသုံးငန်းတွေလည်းရှိပါတယ်အငွေစုဆောင်ငွေသုံးငန်းတွေလည်းရှိပါတယ်ရှင်ကျမတို့ဒီ24 Core Banking System ကိုကျမတို့စတင်နေဖြစ်ပါတယ်ထို့အတူကျမတို့ရှေ့မှာ Digital Banking Platform ကိုသွားချင်တဲ့အတွက်ကြောင့်မလို့internet banking mobile banking wallet ဒီ shape future plan အနေနဲ့ကျွန်တော်တို့ plan ရဲ့ strategy အနေနဲ့သွားကျင်တဲ့အတွက်ကြောင့်ဒီနေ့ AC system နဲ့ digital transformation signing ceremony ကိုပြုလုပ်ခြင်းဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒါ bank မှာပေါ့နော်လက်ရှိကတော့ bank ကဒီ bank ဝဲတွေပေါ်မှာပေါ့နော်ကျွန်တော်တို့ဝန်ဆောင်မှုပေးနေရတယ်ရှိပါတယ်ပြီးရဲ့ခါကျကျွန်တော်ဒီ ATM လို့ပေါ့နော်ပြီးရဲ့ခါကျဒီ self service channel ဆေးရနေပြောတယ်ဝန်ဆောင်မှုပေးနေရတယ်ရှိပါတယ်အခုဒါနောက်ထပ်ခြေလှမ်းတစ်ခုအနေနဲ့ပေါ့နော် bank အနေနဲ့ဘဏ်ရဲ့ customer share ကို24နာရီပေါ့ကျွန်တော်တို့ internet banking mobile banking နဲ့ wallet တို့ကနေပြီးတော့လေဒီပေါ့နော်ဟိုငွေကြေးနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေကိုစောင့်ရသွားနိုင်ဖို့အတွက်ကျွန်တော်တို့ကဘဏ်ကိုနည်းပညာနေနဲ့ကျွန်တော်ဘဏ်ပုတ်ကူညီသွားမှာဖြစ်ပါတယ်ခင်ဗျာကျမတို့ဘဏ်ကဒီ mobile banking digital banking internet banking လုပ်နိုင် customer တွေကလွယ်လွယ်ကူကူပေါ့နော်အချိန်မီငွေသွင်းငွေထုတ်ပြုလုပ်နိုင်တဲ့အပြင်ကိုကျမတို့ဒီ ACE system နဲ့ဒီ digital banking mobile banking version အသစ်တင်နေပေါ့နော်ထပ်ပြီး customer တွေကို service ပေးနိုင်အောင်လို့ 24 hour service ပေးနိုင်အောင်ကျမတို့ကဆက်လက်ဆောင်ရွက်တော့ပါမယ်ရှင်အခုလက်ရှိဒီ project ပြီးသွားပြီဆိုလို့ရှိရင်တော့ဒါဟို SME development bank အနေနဲ့ဒါကျွန်တော်တို့ customer တွေကိုပေါ့နော်ဟို24နာရီပေါ့နော်ဟိုကျွန်တော်တို့ service ပေးနိုင်တဲ့ bank တခုဖြစ်လာမယ်ပေါ့နော်အဲ့ဒီအပြင်ကိုဟို customer က bank ကိုလာတာမဟုတ်တော့ဘဲနဲ့ပေါ့နော် bank ကနေပြီးတော့ customer စီကိုရောက်လာတဲ့အနေအထားမျိုးအထိရောက်သွားမယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီ SME development bank ရဲ့ဒီ banking service တွေ banking ဝန်ဆောင်မှုတွေကပိုပြီးလဲကောင်းလာမယ်ပြီးရဲ့ခါကြတဲ့ခါကြတော့ဟို service ပေးနိုင်တဲ့ customer အရေးအတွက်လည်းပိုပြီးတော့များလာမယ်ပေါ့နော် customer တွေစီကိုရောက်ရှိနိုင်မှုလည်းပိုပြီးတော့ကောင်းလာမယ်လို့ကျွန်တော်မြင်ပါတယ်digital banking transformation ကိုပြောင်းလဲတဲ့အချိန်မှာပေါ့နော်ကျမတို့ ਨੇ ဝန်ဆောင်မှုပေးတဲ့ digital company နဲ့အရေးရှိတဲ့အတွက်ဆောင်ရွက်သွားမှသာအောင်မြင်မှုပန်းနိုင်အောင်ရရှိမှာပေါ့နော်ဒါဆိုခေတ်ကြီးကလည်းအမြဲတမ်းတိုးတက်နေတဲ့ဒီ digital platform တွေအားလည်း version အသစ်တွေထွက်လာတဲ့အတွက်ကြောင့်မို့ကျမတို့ဒီ ACE နဲ့ရေးရှိတဲ့အတွက်ဆောင်ရွက်ပြီးတော့ကျမတို့ရဲ့ banking system ကြီးကိုအဆင့်မြင့်တင်သွားမှာပါရှင်ကျွန်တော်တို့ ਨੇ ဒီ SME development bank เนี่ยတော့ပေါ့เนาะကျွန်တော်တို့ဟိုဟိုအရင်เนี่ยဟိုပေါ့เนาะရေရှည်လက်တွဲလာခဲ့တဲ့အားရှိပါတယ်ဟိုဘန်အတွက်လည်းကျွန်တော်တို့ဒီပေါ့เนาะ IT project တွေကိုကျွန်တော်အောင်မြင်အောင်လုပ်ခဲ့ပြီးတဲ့အတွေ့အကြုံတွေเนี่ยကျွန်တော်ရှိပါတယ်ခင်ဗျာဒါအခုဒီမှာလည်းဒါ bank ရဲ့အရေးကြီးရဲ့ပေါ့เนาะဒီ digital transformation ဒီ digital banking transformation မှာကျွန်တော်တို့ကိုယုံကြည်စိတ်ချရတဲ့ partner တရားအနေနဲ့လက်တွဲပြီးခေါ်သွားပေးတာဖြစ်တော့ကြောင့်မလို့ bank အောင်လည်းကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်ပေါ့เนาะပြီးတော့ဒါ SME development bank အနေနဲ့ SME development bank ရဲ့ customer ကိုပေါ့လေကောင်းမွန်တဲ့ဝန်ဆောင်မှုတွေကိုပေးဖို့ပေါ့လေဆောင်ရွက်တဲ့နေရာမှာပေါ့နော်တစ်စိတ်တစ်ပိုင်းနေနဲ့ပါဝင်ခွင့်ရတာကိုလည်းဟိုလေအရင်ကပဲဟိုကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်တို့လည်းဒါဘန်အတွက်ကိုကျွန်တော်အကောင်းဆုံးဆောင်ရွက်ပေးသွားမှာဖြစ်ပါတယ် SMD ဘန်ဒီ SME အများစုကိုပူဇော်ပြုတဲ့ဘန်အဖြစ်ရေရှည်တက်တည်ရည်တည်သွားမှာဖြစ်သလို SMD ဘန်ရဲ့ထွက်ရှိလာမဲ့ product အသစ်တွေဖြစ်တဲ့ digital banking, mobile banking, internet banking တို့ကိုအသုံးပြုခြင်းဖြင့် SMD bank ရဲ့ဝန်ဆောင်မှုအပိုင်းတွေကိုစိတ်ချယုံကြည်စွာအသုံးပြုနိုင်ပါတယ်လို့ SME customer များကိုသတင်းစကားပြောကြားပေးပါတယ်ရှင်ကျွန်တော်တို့ကတော့ဒါဟိုဘန်ကတော့ပေါ့နော်ဟို bank ရဲ့ဒီ customer base ပေါ့အထူးသဖြင့်လည်းဒီ SME ပေါ့ small medium enterprise တွေအတွက်ကိုကောင်းမွန်တဲ့ service တွေဘန်ကပေးဖို့အတွက်ဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့လိုမျိုးဆောင်ရွက်သွားတဲ့နေရာမှာကျွန်တော်တို့တက်နိုင်တဲ့အပိုင်းအနေပေါ့ကောနော်ဒီအနည်းပညာအနေနဲ့ပေါ့လေကျွန်တော်တို့ကိုတာဝန်ပေးရခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒါစဉ်ဆက်မပြတ်ပေါ့လေဒါဘန်အတွက်ကျွန်တော်တို့ကောင်းမွန်တဲ့ဒီ IT နည်းပညာနဲ့ဝန်ဆောင်မှုတွေကျွန်တော်တို့ကလည်းဆက်လက်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ဒါ SME Development Bank ရဲ့ဒီ Digital Journey မှာပေါ့လေကျွန်တော်တို့လည်းအထူးပေါ့လေဟိုပါဝင်ခွင့်ရတာကိုကျွန်တော်တို့အများကြီးစိတ်လှုပ်ရှားဟိုလေဟိုစောင့်စားနေမိပါတယ် SME Bank နဲ့ ACE နဲ့ပေါ့နော်ဒီနေ့ဒီနေ့အနေစားပြီးတော့ in future plan မှာအောင်မြင်မှုတွေရရှိအောင်လုပ်နေ SME customer များကိုစိတ်ကြေနပ်မှုရှိတဲ့ software ပေါ့နော်အသုံးပြုလို့လွယ်ကူစိတ်ချမြန်ဆန်ကောင်းမွန်တဲ့ software တစ်ခုအသုံးပြုနိုင်မှာလို့ကျမတို့ကနေရေရှည်လက်တွဲပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်လို့တင်ပြပါတယ်ကျေးဇူးသိ
လုံးကကိုကျွန်တော်က state system ရဲ့ share မှာပေါ့ဗျာပြီးတော့ IC park တော့လူတိုင်းသိမှာထင်ပါတယ်နော် MICT DC ခေါ်တော့မြန်မာ ICT development corporation အဲ့ဒါရဲ့ share မှာလည်းဖြစ်ပါတယ်အရင်တုန်းကတော့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ဥက္ကဋ္ဌအခုတော့နိုင်ငံကပေါ့ဗျာနော်ကျွန်တော်ဟိုကျွန်내ဟိုဟိုလည်းတက္ကသိုလ်တွေရဲ့ဟိုတက္ကသိုလ်စီးပွားရေးတက္ကသိုလ်တွေရဲ့ပညာရေးဘုတ်ဖွဲ့ဝင်အနေနဲ့လေလောက်ထားတယ်နော် digital လို့ပြောလိုက်တယ်ဆိုတဲ့အခါကျတော့ IT ကိုသုံးပြီးတော့နော်ဒါ information processing လောက်တာအဲ့တော့ any ကျွန်တော်ပြောရဲတဲ့မှာပါအဲ့ဒါကလူတယောက်နဲ့တယောက်ဆက်ဆံနေဟုတ်လား brand နဲ့ customer နဲ့ဆက်ဆံနေ brand နဲ့ brand outsource နဲ့ဆက်ဆံနေဘာနဲ့တခြားယင်းနည်းတွေဆက်ဆံတယ်စသဖြင့်အဲ့ဒါတွေအားလုံးကပါလေ anytime anywhere ဆိုတော့ online ဆိုတော့ anytime anywhere ဖြစ်သွားပြီအခုခေတ်ကဟောအဲ့ဒီလိုဖြစ်သွားတဲ့နေတဲ့ IT technology ကိုသုံးပြီးတော့ဒီ band တွေပေါ့သူတို့ပြန် SME လို့ band တွေမှာကိုယ့်ရဲ့ band လုပ်ငန်းကိုဘယ်လိုလုပ်မလဲလို့စဉ်းစားတာအဲ့ဒါဆိုရင်တော့ digital transformation ofbanking ဟာပြောရင်တော့ရှေးကြီးပေါ့နော်အများကြီးဆရာတော့ပြောထားပါတယ်ဟိုတစ်ခေါက်ဒီ lecture ပေါ့လေကွန်ပျူတာပြောပါဦးမယ်လို့နော်ဟုတ်အခုနာမည်ကတော့ဦးဘိုးဘိုးစောချစ်လိုက်ဖြစ်ပါတယ်အခုကဒီ SME ဒီဘဏ်ရဲ့ ICT chairman ဖြစ်ပါတယ်ဗျအာအခုတို့ဒီ internet banking mobile banking ကိုစီစဉ်နေရလဲဒီရှင်းနေနေထရပါတော့ဒီ SME ဒီ bank ရဲ့ ACE data system ရဲ့ပူးပေါင်းပြည့်တဲ့နေရာပေါ်မှာကိုတို့အထူးဂုဏ်ယူပါတယ်ဝမ်းမြောက်ဝမ်းသာလည်းရှိပါတယ်အကူရောဒီမှာတော့ကုမ္ပဏီ6ခုလောက်ထဲကနေအကောင်ဆုံးနဲ့အသင့်တော်ဆုံးဖြစ်တဲ့ကုမ္ပဏီဝန်ဆောင်မှုအကောင်ဆုံးပေးနိုင်တဲ့ကုမ္ပဏီနောက်ပြီးတော့မြန်မာပြည်မှာလည်းတခြားဘဏ်တွေမှာဟို track record ကောင်းတဲ့ကုမ္ပဏီတစ်ခုရွေးချယ်ခဲ့ပါတယ်အကူရောကုမ္ပဏီ2ခုပူးပေါင်းပြီးလုပ်တဲ့အချိန်မှာအကူရောရဲ့ဘဏ်ကတ်ဆာပါများကိုဝန်ဆောင်မှုကောင်းကောင်းပေးနိုင်အောင် internet banking mobile banking ကိုအထူးအကျိုးရှိအောင်ဆောင်ရွက်ပါမယ်အခုလက်ရှိ digital transformation ခေတ်မှာအကိုတို့ဒီဖုန်းပေါ်ကနေပဲအကိုတို့ရဲ့ bank account ရဲ့ transaction bank account ဖြစ်နေတဲ့အနေအထား BNT online ပေါ်မှာတခြား application status တွေပေါ့အကိုရဲ့ bank account အခြေအနေတို့ loan status အခြေအနေတို့ပြီးရင် customer လိုအပ်ချက်ရှိမဲ့ data တွေ information တွေ bank အကြောင်းသိချင်တဲ့ information တွေကိုကြည့်လို့ရအောင်ဒီ internet banking mobile banking ကိုဆောင်ရွက်ပါမယ်ဒီအလုပ်ချင်းအဖြစ်ကလည်းအကိုတို့တခြားမြန်မာပြည်မှာရှိနေတဲ့28ဘဏ်နဲ့ရေမောင်းတန်းနိုင်အောင်ပြိုင်နိုင်အောင်လုပ်တာဖြစ်ပါတယ်အကိုတို့အနေနဲ့ကလည်းအခု internet banking နဲ့ mobile banking ရပြီဆိုရင် customer များအနေနဲ့လည်းကိုအိမ်ကနေသဆင့်ကို bank ကို check လုပ်လို့ရတယ်ပြီးသွားဆိုရင်လည်းဘဏ်မှာလည်း waiting time ညော့သွားမယ်လို့ယူဆပါတယ်ကျွန်တော်ကတော့ကျွန်တော်နာမည်ကတော့နိုင်စောတွန်းဖြစ်ပါခင်ဗျာကျွန်တော်ကတော့ဒီ SME Development Bank ကရှိ Technology Officer ဖြစ်ပါတယ်ခင်ဗျာကျွန်တော်အဓိကတာဝန်ယူထားတဲ့အပိုင်းကတော့ကျွန်တော် ID ဘိုင်းပေါ့နော် Information Technology Department ကိုကျွန်တော်က manage လုပ်ပါတယ်ခင်ဗျာဟုတ်ခင်ဗျာအခုလိုမျိုးကျွန်တော်တို့ဒီ ACE Data System နဲ့ပေါ့နော်အခုလိုမျိုးကျွန်တော်တို့ပူးပေါင်းပြီးတော့ Digital Transformation ကိုကျွန်တော်လုပ်ခွင့်ရတဲ့အတွက်ကြောင့်လို့အထူးပဲဂုဏ်ယူမိပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့လည်းဟိုဒီအခုလိုမျိုးပူပေါင်းမှုကိုဆက်လက်ပြီးတော့လုပ်ဆောင်သွားမှာဖြစ်တယ်။အောင်မြင်အောင်လည်းဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျာ။အခုကျွန်တော်တို့ဒီ digital ပေါ့နော် digital banking စနစ်ပေါ့နော်ကျွန်တော်အဲ့ဒါကိုလုပ်ဆောင်မယ်ဆိုရင်ကျွန်တော်အခုချိန်နဲ့အဲကျွန်တော် digital banking transformation အနေနဲ့ဆိုရင်ကျွန်တော်အနေနဲ့စာပေတည်နေတော့
wallet တွေ mobile banking တွေကျွန်တော် internet banking စသဖြင့်ကျွန်တော်ပေးသွားမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီဒီ wallet တို့ mobile banking တို့ internet banking မှာတော့ကျွန်တော်တို့ဒီတခြားဟိုစားပစ်အသေးလေးအများကြီးရှိရပါဘောเนาะအဲ့ဒါကိုကျွန်တော်တို့ဒီ public ကို customer တွေကိုကျွန်တော်တို့ဟိုချပြသွားမှာပေါ့เนาะတဖြည်းဖြည်းနဲ့ပေါ့ကျွန်တော်တို့